ပရိဒါလုပ်ပြီးလှုပ်ရှားလှုပ်ရှားတဲ့ဘာညာပြောနေတာလေအဲ့ဒါကြီးမဟုတ်ပါဘူးမဟုတ်ပါဘူးဒီကလေးအင်မတန်စိတ်ရင်းကောင်းပါလေအိမ်တော့အိမ်မရှိဘူးအိမ်ငါးလေးနဲ့နေရသူကအိမ်ငါးနဲ့နေရတယ်နောက်တစ်ခုကအခုပြီးခဲ့တဲ့လဆိုရင်အလူငွေအလူ16သိန်းရှိတယ်နော်အဲ့16သိန်းထဲမှာဟိုကမပါဘူးသမီးရဲ့သူဟိုတယောက်5000တန်ဘိုးဘွားခဏဦးလေလူပေးရတာလို့ဆယ်ဦးလို့လူပေးရတာလို့အဲ့ဒါကတော့ဘာပရိဒါကြီးသူကျင်တဲ့လူတွေကသူ့ကိုသူလူနေမှန်းသိတော့သူ့ကိုဒါလေးလူပေးပါဒါလေးလူအဲ့လိုပေးတာကြီးအဲ့ဒါမှပါပဲနဲ့ကိုအတလွတ်လူတာဘဘလည်းတန်းနေမြဝင်းလူတာပေါ့ဒီဘဘဟိုတတောင်းတန်းတိုင်းတတောင်းနှစ်တောင်းတန်းတိုင်းနှစ်တောင်းပေါ့ဟိုတော့ဘဘလည်းဆင်းရဲလို့နောက်တကူသူ့ဘလည်းဘဘသူညာစည်းတန်းမှာဖျောင်းတယ်လေထွန်းပြီးအသက်88နှစ်ရှိပြီအဲ့ဒီဟိုရင်ဘာလဲမျိုးသီးမုံလေးရောင်းနေတဲ့ဘူကြီးဘာလို့တော်တော်ညာ9နာရီကျော်နေပြီဈေးဥမပေါက်သေးဘူးလေနော်အဲ့ဒါသူ့ကိုလှူတော့ဘဘလည်းအဲ့နေရဘဘဘဘကိုစင်ကာပူကတမီးလေးတယောက်ကငွေတသိန်းခရောလိုက်တယ်မမိုးဆက်ကနေအဆင့်မမိုးဆက်ဘင်းလှူတဲ့ဒီနေ့လှူအလှူမှာ5000ဝင်လှူပြရစီကွာသူ့ကို5000အဲ့မှာဘာပါအဲ့ကျွန်တော်ငါသားလူလိုက်တယ်နောက်တစ်ခါဘာသူများဟိုအိညာမိတ်ဆွေပြောဆင်းရဲတာကို3000လူလိုက်တယ်မိတယ်ငါတောင်းပဲဘာစားတယ်ဒါပေမဲ့ဟိုဘာနောက်ထပ်လဲဘယ်လိုပါလဲဟိုကနည်းနည်းဒီဟိုအေးတီတာလဲပတ်စံလဲလှူသွားတယ်အေးတီတာလဲလာပြီးတော့ဆံကြီးလဲလှူသွားပါတယ်အဲ့တော့ဟိုပြောချင်တာကအဲ့ပြီးခဲ့တဲ့လမှာငွေ16သိန်းအလူလုတ်တယ်သူအလူလုတ်တယ်16သိန်းလူတယ်ဟိုတွေ့တဲ့လူသိလှူလိုက်တဲ့ပုံကိုစုံစမ်းရသေးတယ်အများကြီးပဲလှူမယ်ဆိုရင်တော့မလောက်တော့မလောက်ဘူးတမီးဒါပေမဲ့တကယ်ဒုက္ခရောက်တယ်တကယ်ဆင်းရဲတယ်လို့သူရှာရှာပြီးတော့လှူရတယ်လှူပြီးတော့ဟိုဘယ်လိုပြောရမလဲဆိုတော့သူကအကုန်လုံးသူ့ကိုလည်းပြန်ပြီးပေါင်ပွင့်လှူဒန်းရတဲ့အခါမှာသူဘာဖြစ်လဲဆိုတော့သူကအဲ့ဒါ6သိန်းဆက်10သိန်းပဲပြန်ရ10သိန်းတော့ပြန်ရ10သိန်းကဝိုင်းလှူရပစံ10သိန်းနောက်မှလှူတာသူကတသိန်းမှတည်လိုက်ပြီးလှူလိုက်ပြီးသူကလူတသိန်းဆိုရင်နောက်သူတွေကအဲရောကျွန်တော်တို့ကတက်တောင်းပါမယ်နှစ်တောင်းပါမယ်သုံးတောင်းပါမယ်အဲ့လိုနောက်မှပါကြတာလေချက်ချင်းပါတာမဟုတ်ချက်ချင်းပါတာလေချက်ချင်းလူခိုင်းတဲ့လူတွေပါတယ်ရှိတယ်အဲ့လိုမျိုးလည်းရှိတယ်သူကအဲ့လိုနောက်မှပါတဲ့လူတွေရှိတယ်ဒါပေမဲ့လူသိလူသိတဲ့လူဟာတွေ့ရင်သူကအဲ့လိုလှူတယ်အခုဒေါ်ညင်းယူဆိုတဲ့ဟိုရေတန်ရောင်းတဲ့ဖွားကြီးဆိုရင်အိမ်ကတပူးတပြင်းလူတွေလှူပေးတယ်သူကအလူလုတ်ပေးတယ်နောက်ပြောကြိုက်ဖြူသွားဖို့ပစံပေးစေပေးတယ်နောက်တစ်ခါအခုအဖွားကြီးကိုမတသိန်းထပ်သူသွားလှူသေးတယ်။သူကတော့ဖွားကြီးကဟိုမြေကူးလာပြီးတော့ရေတန်းရောင်းလာတာဆိုတော့သူ့ကိုဟိုအရင်ပါလေဟိုမလူးနဲ့အိမ်မှာပဲရောင်းဟိုဒုတ်ထိုးရောင်းစားဖို့ရင်းသီးတွေပဲလုပ်ပေးတာ။ဒါပေမဲ့ဖွားကြီးကဒုတ်ထိုးနဲ့လည်းအဆင်မပြေဘူးလေ။သူဒီရေတန်းလေးကပြောရင်တော့ရေတန်းတပူဖို့တထောင်လည်းပေးရင်ပေးသွားတာပဲ9000လည်းပေးရင်ပေးသွားတာပဲ။အဲ့တော့သူကဒီဘက်မှာအဆင်ပြေပဲလို့ပြန်ရောင်းမရသေးလို့မမိုးချက်ကိုခွန့်တောင်းတယ်လှမ်းပြီးတော့အဲမမိုးအမေခွန့်လှုပ်ပါအမေရှင်ပြေတယ်လှုပ်ပါဒါပေမဲ့ရေလန်းကြီးသွားနေရတာအမြဲကြီးဆိုလို့စိုးရင်လို့ရာသီဥတုမကောင်းရင်တော့မသွားပါနဲ့မရဲလို့အဲ့ဒါဟုတ်တော့ပဲတားလိုက်ပါတယ်အဲ့တော့ကျွန်တော်ကလည်းအဲ့ဒီခတင်းရပါလေဆွာဘက်ကဆွာဆွာညစီမင်းမင်းနဲ့အဖွားကြီးတယောက်တက်90လောက်ရှိပြီလို့ပြောတယ်ကျွန်တော်ကအဲ့ဒါကျွန်တော်တို့ကလူတွေဆိုတဲ့နေရာမှာအဲ့လိုကြီးဘာမှပြအများကြီးပဲလေကျွန်တော်သွားလှူချင်းပါတယ်ကျွန်တော်လည်းသွားဖို့လည်းအဆင်မပြေဘူးပြီးတော့ကျွန်တော်တို့ဒီအတိုင်းဝိုင်းအားလုံးကလည်းလှူချင်းတဲ့အတိုင်းဝိုင်းတွေလည်းထိတွေ့မြင်သိမှုမရှိဘူးလေမရှိတော့ဘုံကနေလှုပ်ပေးလို့မရအောင်အဲ့တော့ဒီမျိုးပေါ်မှာရှိသလောက်ကလေးလှည့်ပတ်ပြီးတော့နောက်ကျွန်တော်တို့ကြောက်ခုမောင်မိုးဆက်သွားလှူနေတာကြောက်တကားမိုးမခရေးလေဖခင်ကလေးတွေတမီးရဲ့ပြန်တော့လက်ကလေးတွေပြပြီးနှုတ်ဆက်လာတာရင်ထဲမှာဟုတ်တယ်တကယ်ပဲရင်းနဲ့တော်တော်မကောင်းဘူးခလေးပေါက်စားလေးတွေနိုးစိုးအရွယ်လေးတွေပခက်တွေတန်းစီပြီးဆယ်လုံးဆန်ဟာလုံးအဲ့ဒါကိုကြီးတဲ့ခလေးတွေကထိန်းနေနိုးတွေပါတိုက်ပြင်းနေရတယ်အဲ့ဒီခလေးထိန်းမရှိလို့အရထဲရခလေးတွေကိုဘာလဲအရထဲရမိမကြီးတွေကို5000တလ5000ဈေးအင်းကြီးဆိုပြီးခလေးထိန်းခိုင်းတာလို့ပေါ့ဆရာတော်ကလုတ်ပေးနေရတယ်ဒီနေ့ကိုဆရာတော်ရဲ့အရှင်ဈေးက5သိန်းရှိအဲ့ဒါမမိုးစဲအထောက်လည်းကျိုးပန်းလုတ်ပေးပါတယ်။နောက်ပြီးတော့ဒီဟာတွေလည်းသူချောက်လုတ်ပေးနေတာ။သူ့မှာကဘာမှလက်စုလက်ကင်ဘာမှမရှိချာဘူး။ဒ
ဒါပေမဲ့သူစေရင်သာတက်တဲ့နဲ့တကယ်လို့ရနေတာပါပြီးတော့ဟိုရာခိုင်နှုန်းနည်းပါလေသူ့အတွက်ပြည်သက်သူ့ကိုတီးဖို့မြင်ဖို့ချစ်ခင်ဖို့ဆိုတာရာခိုင်နှုန်းနည်းပါလေသူ့စေရင်သာမြေတားကြီးကများပါလေသူ့ကိုပံ့ပိုးတဲ့နောက်ကလူတွေရှိပါလေလိုအပ်ရင်လိုအပ်တဲ့လောက်ပံ့ပိုးပေးမယ်လူတွေရှိဒါပေမဲ့သူအရန်လဲအဲ့ဒီပံ့ပိုးမှုလက်မခံဘူးသူကသာအရင်ဥပမာဒီတူကိုတသိန်းလူသိန်းနဲ့ဆိုရင်ပထမဆုံးက9000နဲ့စားနောက်တော့အခုတသိန်းအဲတသိန်းသူလူပြီးပြီဆိုရင်သူလူလိုက်တာလေးတင်လိုက်ပြီးပြီဆိုတော့နောက်ကသူ1000ပါမယ်သူ2000ပါမယ်အဲ့လိုဝင်ပါကြတယ်အဲ့လိုဒီပါအဲ့တော့သူ့ရဲ့အမှန်ကန်စေနာမေတ္တာနဲ့လုပ်နေတာပါအခုဒီနေ့တောင်သူတရှင်လေးတွင်းနေတယ်ဟိုပကသားဖတ်လို့ဒါလောကမှာဒီလိုလူတာလေးကဘယ်လူပဲဖြစ်ဖြစ်တရားတရားနော်ပုပ္ပံမုစာပရဆွေနဲ့3000ပြတ်ထမ်းပြီးတော့လူတဲ့လူလိုက်တာကိုလှူရင်ထိုက်တဲ့နဲ့ကုသိုလ်တွေဖြစ်ပါတယ်ဆိုတာလေးကိုပြောပြတယ်ပြီးတဲ့အဲ့ဒီဇာတ်လမ်းလေးကသူလုံနေပါတယ်နော်ဟိုမေတ္တာမပြတ်ကြပါနဲ့အားလုံးကိုဒီလိုအစွန်းထွက်တဲ့ဥစ္စာဒါဝေဖန်မှုတွေအများကြီးပါပဲပြောနေကြတာပေါ့နော်အဲ့လိုပဲဘာမှတော့မှဘာမှပထမမနားမလဲဘူးလေဟိုချေဘွားကလေးဖြစ်အောင်ဆိုပြီးတော့လှုပ်ပါဆိုဝိုင်းပြီးတော့မိတ်ဆွေတွေတိုက်တွန်းလို့ဘီကိုလိုက်လေလိုက်ဖို့လိုက်လွန်ဘာမှလိုက်လွန်လည်းတော့ချစ်ကြတယ်တိလားဘဘကိုလေပထမလာမှာဘဘဘလောက်ရလဲဆိုအဲတသိန်းရောရတယ်နောက်လာကြတော့နှစ်သိန်းလေးတော့နှလုံးကျနှစ်သိန်း800အဲ့လိုရတာဟုတ်ပါရလာတဲ့မှာဘာပြတွေ့လို့ဆဲတယ်ဗျဝင်ပြီးတော့ဆဲကြတယ်နော်ဆဲတာမှဘဘကိုတစ်ဖက်ကိုပို့ပြီးဆဲတယ်နော်နောက်ပြီးတော့ဟိုအမျိုးမျိုးပေါ့အဲ့လိုဒီပြောတာဆိုတာမသေးသေးဘူးလားလို့ပါလို့အဲ့လိုမေးတာကြီးပါတယ်အဲ့တော့ခဏခဏမိခံမိုးကြီးမသေးသေးဘူးလားဆိုတော့သေးသေးချင်းလို့လားတေအခုတော့မသေးသေးပါဘူးနောက်တော့တေမှာပေါ့ဗျာအဲ့လိုလိုပေါ့လေအဲ့လိုပဲကောင်းပြန်ပြောလိုက်ပါလေဘာမှစိတ်မဆိုးဘူးပေါ့ဗျာတီးခံလိုက်ပါလေအားလုံးအဲ့တော့လူတွေကအမျိုးမျိုးပဲလေတကယ်ဟိုစိတ်ထဲမှာဘာမှလည်းမထားဘူးဘူးဘုံဘာမှမထားဘူးကျွန်တော်တို့ကအေးတန်းနဲ့ထိတိဝင်မရလို့ဒါလေးနဲ့လက်ကလေးဘီကိုလိုက်အကြောင်းလည်းမသိဘူးနောက်ကြတော့မှဘီကိုလိုက်ဆိုတာအာဒီလူလိုလိုက်မဟုတ်ဘူးလို့ဒီလိုပဲဆဲနေတဲ့ line လို့ဘာလို့လိုက်ပြောတာပဲဘဘအဲ့ဒါကြီးလည်းနားမလဲဘူးဘဘနောက်တော့ဘာလို့လဲဆိုနှစ်နာရီမှာပထမတနာရီဖျားချက်ခိုးတယ်ရုပ်ဖတ်လက်ဆဲပေးတယ်နောက်တစ်ခါနောက်တနာရီကတော့တချင်းလေးဆိုပါဆိုဆိုပေးတယ်တက်လာအပါလိုက်တက်လာပါအလာပါလေးပြောတယ်ပေါ့အဲ့လောက်ပါပဲနောက်တော့ဖျက်ပလိုက်တယ်လုံးဝမလုပ်တော့တော်ပြီးမလုပ်တော့ပါဘူးသူများလည်းငရဲကြီးတယ်နော်ကိုလည်းစိတ်မကောင်းဖြစ်ရတယ်ဆိုပြီးတော့ဒီကိုလည်းလုံးဝမလုပ်တော့ပါဘူးအဲ့ဒါဒီလိုပါပဲသူလည်းဒီလိုပဲကောင်းတာလေးလုပ်နေကြ။ပြောခံရတာပါပဲ။အဲ့ဒါလေးကိုတော့ကျေးဇူးတင်ပါတယ်။သမီးလေးမေးလိုက်တော့ပြောခွင့်ရတယ်။နော်။ဘာမှတွေ့နေတာ။ဒါကြောင့်ဘာမှလည်းဝင်ပြီးတော့အမှန်တကယ်ငါလည်းကုမယ်။တကယ်လို့ပတ်စံမလူနိုင်ရင်မင်းလူတဲ့အလူလေးမှာငါပါဝင်ပြီးတော့လူကုမယ်ကွာ။ဦးကျော်ညာရိုက်တဲ့ရတဲ့ပတ်စံနဲ့ငါတို့လူမယ်ကွာ။ဆိုတော့ကျော်ညာရိုက်ပြီးငါမယူဘူးမင်းလူလိုက်ဆိုမဟုတ်ဘူး။အဖေကြီးဆေးဖို့ယူ။ဆေးဖို့တော့ယူ။သေးဘူးပြေပြီးတော့မှကျွန်တော်ဘာလူမဲ့တာအဲ့လိုရှိရအဲ့တော့ဘာမှလည်းကျင်းတတ်တယ်လေဘာမှအများကြီးမှမလှူနိုင်တော့တာယူလှူခြင်းနဲ့ဘာမှအများကြီးလှူခြင်းနဲ့ဘာမှခိုးလုံးကတန်ခါအပား4000ကို7ချိန်ဟင်းသားမှပြန်ပြီးဆွန်းလောင်းနဲ့တရားရှင်ပါ400ဆွန်းလောင်းနဲ့ဆိုတာဆွန်းရောဟင်းရောနော်နောက်လူတွေကိုထမင်းကျွေးတယ်မွေးငါကျွေးတယ်နောက်တရားရှင်တွေကိုဆွန်းဆောင်သိမ်းလောင်းတယ်ဆေးဝါးတွေလူတွေဘာမှ7ချိန်လောက်ခဲ့တယ်အခုဆေးဝါးကြီးကအဲ့လောက်မရတဲ့ခါကျတော့အဲ့ဒီလူတွေလည်းဘာမှမလုပ်နိုင်ဘူးအဲ့လိုရက်နေရတယ်ဟုတ်ကဲ့ပါပါဆိုလို့ရှိရင်ဘာမှမင်းအားပေးနေတဲ့ပြည်သူတွေအတွက်စကားလက်ဆောင်လေးပြောပေးပါဦးရှင်အဲ့တော့စကားလက်ဆောင်ကတော့ထူးထူးထွေထွေမရှိပါဘူးပိဋကတ်ဆိုတာကျေးဇူးရှင်ပဲကြီးငယ်မယွေအကုန်လုံးကြည်ပြီးကောင်းလိုက်တာလို့ပြောတဲ့ကလေးလေးတယောက်ကအစရည်ရတယ်ဗျာလို့ပြောတဲ့ကလေးလေးကအစကျေးဇူးရှင်နေပါပဲအားလုံးကျေးဇူးရှင်နေကကြီးသုံးပွားကြုံနိုင်ကြည့်ကြပါစေနော်ကြုံနိုင်ပါစေသောကံလားသောကံဒီဘီယံခရင်သောတာခရင်ဆင်းရဲခရင်ကင်းရင်ပြီးကိုစိတ်နဲ့ပြချမ်းသာချမ်းသာကြပါစေလို့ထူထောင်ပေးလိုက်ပါရဲ့သမီးရဲ့အေးပါပါလေကျေးဇူးတင်ပါတယ်